မင်းတို့မီဒီယာတွေအကုန်ပြေးမှာမင်းတို့သဇင်ဦးတို့ဟန်ရင်ဦးတို့ကျော်မျိုးမင်းတို့အကုန်ပြေးမှာအဲ့တော့စကားစားနဲ့ပတ်သက်တဲ့မီဒီယာတွေသဇင်ဦးဟန်ရင်ဦးတို့ကျော်မျိုးမင်းတို့ကျော်စိုးဦးတို့အကုန်လုံးအဲ့ဒါနိုင်ငံတကာစစ်ခုံရုံတက်ရမယ့်အဖွဲ့တွေဖြစ်တယ်ဒါရှင်းရှင်းပဲဘာသူမှခိုင်းလို့လုပ်တာလည်းမဟုတ်ဒီအကိစ္စတွေအားလုံးကိုယ့်ရဲ့အလိုက်တည်တဲ့စိတ်တက်နဲ့ပဲကျွန်တော်တို့တွေကထဲသွားတာလုံသွားတဲ့ကိစ္စတွေဖြစ်တယ်အဲ့တော့အခုမြောက်ရီနဲ့ပတ်သက်တဲ့အရာတိတ်ဆိုအပြတ်တိတ်ချလာအားပေးတယ်တနိုင်ငံလုံးရဲ့ဒါတိုက်နေတာပဲဒီဟာတိုက်နေတာပဲကြားလားသာဒီညာနာတိုက်ပွဲဖြစ်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဒီဘက်ကမီဒီယာတွေတောင်ခေါင်းထောင်လို့မရအောင်ခင်ဗျားတို့စကားစဘက်ကသဇင်ဦးခေါင်းထောင်လို့ရလားဟန်ရင်ဦးခေါင်းထောင်လို့ရလားကျော်စိုးဦးခေါင်းထောင်လို့ရလားကျော်မျိုးမင်းခေါင်းထောင်လို့ရလားဟမ်ခင်ဗျားတို့ဘက်ကမိုးဟင်းခေါင်းထောင်လို့ရလားမရဘူးအကုန်ပေါက်ရက်လဲတာပဲနော်မောင်ရဲလဲတာပဲခင်ဗျားတို့စကားစဘက်ကလူတွေခေါင်းထောင်လို့မရတဲ့ပွဲဖြစ်တယ်ခင်ဗျားတို့သတင်းဝိုင်းဖုံးနေတဲ့အရာတွေအားလုံးပေါ်တဲ့ပွဲဖြစ်တယ်အဲ့ဒါပဲအဲ့ဒါနံပါတ်1တစ်ချက်အဲ့တော့နေဆက်ရရမြောက်ရီကိုတင်ရအပြက်တင်ချလာပွဲကောင်းပါပြီ။တကဘာလုံးအားပေးတယ်။အိန္ဒိနာချင်းနိုင်ငံတွေလည်းအားပေးတယ်။ကင်ဘီနဲ့နေဆက်ရရကိုကင်ဘီကတိုင်းတာဘာဖြစ်လဲ။ဒါတရားမြတ်တာလေ။ဘာသူအပြစ်ပြောမလဲ။ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကတပုံဖြစ်နေရလေ။ကင်ဘီနဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ဘာဆိုင်လဲ။ရခိုင်ပြည်နယ်နဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ဘာဆိုင်လဲ။ကချင်ပြည်နဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ဘာဆိုင်လဲကချင်ကယားကရင်ချင်းဗမာပေါ်ရခိုင်ရှမ်းနဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ဘာဆိုင်လဲခင်ဗျားတို့ဘက်ကခင်ဗျားတို့ဘက်ကဒီလိုမျိုးစကလုံးတွေကိုခံနိုင်ရှိအောင်ကြိုးစားထားညဝရီမှာ355 356 355ကြလားမကြလားခမားလို့မြောက်ရီနဲ့ပတ်သက်တဲ့တယမှုအိမ်တွေပါတွေအားအကုန်ထုတ်ပြတာခမားလို့မတွေ့ဘူးလားခမားလို့စကားစဘက်ကဘလောက်အတိုင်းတာတိကြသွားပြီလဲဆိုတာခမားလို့အဲ့ဒီမှာရှိနေတဲ့355တို့356တို့အဲ့မှာရှိနေတဲ့တယမှုတွေရဲ့အိမ်ထဲတွေကိုဝင်ပြီးတော့မှမှွေပြသွားတာဒီတက်ခိုင်လုံတဲ့တပ်တွေခမားလို့ထိုင်ရခြင်းသေးလားဟင်ဒီတက်ခိုင်လုံတဲ့တပ်တွေခမားလို့ရခြင်းသေးလားနော်အဲ့တော့အပြက်ကိုကျွန်တော်တို့တွေကဒီမြရီနေဆက်တွေအားလုံးကိုအပြက်သိမ်းနိုင်ဖို့ကအရန်အရေးကြီးပါတယ်တစ္ဆာဖောက်လို့မရပါဘူးအကောလုံးကင်ပြည်နယ်မှာရှိနေတဲ့အဖွဲ့အစည်းတွေကင်ပြည်နယ်မှာရှိနေတဲ့တော်လိုင်းရဲ့အဖွဲ့အစည်းတွေနော်ကင်ပြည်နယ်မှာရောက်နေတဲ့အဖွဲ့အစည်းတွေအားလုံးကတပြိုင်တည်းတည်းသိမ်းပြလိုက်ရမှာဖြစ်ပါတယ်မသိမ်းအကြမ်းမဲ့စစ်ကောင်စီကဒီနေဆက်ရေးကမှာရှိနေတဲ့အဖွဲ့အစည်းတွေကိုသူထိုးကျွေးမှာဖြစ်တယ်အဲ့တော့အကြမ်းဖက်စစ်ကောင်စီတီသူထိုးကြွေးမဲ့အောက်ကိုကျွန်တော်တို့မရောက်စေနဲ့ကျွန်တော်တို့ကအပြက်ဒီနေရာတွေကိုအကော်လုံးကိုတာဝန်ယူပြရမှာဖြစ်ပါတယ်နေဆက်ရေးရနော်အဲ့ဒါစစ်ရေးကောအုပ်ချုပ်ရေးကောတပြိုင်နက်တည်းကျွန်တော်တို့တွေအားလုံးကလှုပ်ပြီးမှသာလဲကင်းပြီးနဲ့နေဆက်ရေးရတလျှောက်ကကင်းစင်သွားမယ်မတရားမှုကိစ္စတွေရှိတဲ့အရာတွေကိုကျွန်တော်တို့တွေအားလုံးကနိုင်ငံတကာမှာရှိနေတဲ့အဖွဲ့အစည်းတွေနဲ့ဥပဒေရေးရပညာရှင်တွေနဲ့ဖြည့်ရှင်းသွားလို့ရပါတယ်။အကြမ်းမဲ့စစ်ကောင်စီနဲ့ခင်ဗျားတို့သွားမရှင်းနဲ့ထိုးကြွေးဖို့ပဲဒီကူသူကလှုပ်တာ။စကားစားနဲ့ခင်ဗျားတို့ကသွားပြီးတော့မှလုံနေနဲ့သူတို့ကိုယ်တိုင်ကမတရားမှုကိုအားပေးနေတဲ့အဖွဲ့တွေ။နော်။ကူညီပြစီကူညီပြစီတဲ့။နောက်ွယ်မှာမတရားတဲ့မှုကိုလှုပ်တာသူတို့ကထိတ်ဆုံး။
အဲ့ဒီစားကားစားရဲ့ရဲဘက်ကလူတွေဟဲ့လားကူညီပြစေကူညီပြစေတဲ့မွေးရေးစေဝါမှောင်ခိုကူးလဲဒီကောင်နေလွတ်ပေးလိုက်တာပဲနော်မွေးရေးစေဝါတွေလူမှောင်ခိုကူးတာတွေဒီကောင်နေအကုန်စားတာအကုန်စားတာအဲ့ဒီကူညီပြစေဆိုတဲ့ကောင်တွေကပို့ပြီးတော့တောင်မှဒူးဆိုင်မှုတွေပို့ပြီးတော့မှကျူးလွန်သေးတယ်ပို့ပြီးတော့တောင်မှမကောင်းမှုတွေကျူးလွန်သေးတယ်အဲ့ဒီကူညီပြစေဆိုတဲ့ကောင်တွေက KTV မဆက်အကုန်ဖွင့်ထားတယ်နော်အဲ့ဒီကူညီပြားစီဆိုတဲ့အဖွဲ့တွေကြီးပဲ KTV မှာဆက်ကြီးဒီစာအခန်းအကုံဖွင့်ထားတယ်ရေချိုးခန်းအကုံဖွင့်အဲ့ဒီကူညီပြားစီဆိုတဲ့အုပ်စုတွေကကွဲရမှာပို့ပြီးတော့မှမကောင်းမှုတွေကိုပို့လုတဲ့အဖွဲ့စည်းတွေဖြစ်ပါတယ်အကုံဖွင့်နော်အဲ့တော့ကူညီပြားစီဆိုတဲ့အဖွဲ့တွေကပို့ပြီးတော့မှဒူးဆိုင်မှုကိုပို့ပြီးတော့မှကျူးလွန်ပါတယ်အဲ့တော့မြပရိကိုသိမ့်မယ်သိမ့်လိုက်အပြက်သိမ့်လိုက်နေဆက်ရရတွေကိုသိမ့်မလားသိမ့်လိုက်အကောလို့အဖွဲ့စည်းတွေကပြက်ပြက်သားသားတာဝန်ယူမှကျွန်တော်တို့တွေအားလုံးကအဲ့တကြောကနှံ့ရှင်းသွားမှဖြစ်ပါတယ်စင်ကြယ်သွားမှဖြစ်ပါတယ်နော်အဲ့ဒါပြောသိမ့်ချလိုက်အပြက်သိမ့်ချလိုက်အဲ့ဒါအကောင်းဆုံးပါပဲအဲ့တော့နောက်ဆုံးပါအချမ်းဘက်စစ်ကောက်စီတွေဘက်ကသူ့ရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေကိုဖူးကျွေးတဲ့အဆင့်ကိုရောက်သွားပါပြီလို့ဒါကျွန်တော်တို့ပြောချင်တယ်။နော်အဲ့တော့မင်းတို့ကောင်တွေဘက်ကဘလို့ပဲပြောပြောလက်ရှိမြေပြင်မှာမင်းတို့သွားကြည့်လိုက်မင်းတို့ရဲ့စကားစ၃ငန်းကဘာဖြစ်သွားပြီလဲသွားကြည့်လေသွားကြည့်လိုက်မင်းတို့၃ငန်းကဘာဖြစ်သွားပြီလဲပြောလေတင်ငန်းကြီးနောက်မှာရှိနေတဲ့၃ငန်းငါခေါင်းထောင်နိုင်သေးလားတင်ငန်းကြီးနောက်မှာရှိနေတဲ့၃ငန်းငါခေါင်းထောင်နိုင်သေးလားလို့အောက်ကနေပြီးတော့မှကဲ့ရဲ့တလူလူရှုတ်ချတလူလူနဲ့တင်ငန်းကြီးနောက်မှာရှိနေတဲ့၃ငန်းငါမင်းတို့ခေါင်းထောင်နိုင်သေးလားပြောမင်းတို့အဲ့လိုမျိုးရှင်းလိုက်ရင်မင်းတို့ဘာမှမပြောနိုင်တော့တင်ငန်းကြီးနောက်မှာရှိနေတဲ့မင်းတို့သုံးငန်းကခေါင်းထောင်တာကိုစုပ်ပြတ်တတ်သွားတာသဘောပေါက်လားမင်းတို့မီဒီယာတွေအကုန်ပြေးမှာမင်းတို့သဇင်ဦးတို့ဟန်ကြီးဦးတို့ကျော်မျိုးမင်းတို့အကုန်ပြေးမှာမပြေးရင်လည်းမရတော့အဲ့ဒီအဖွဲ့မှာရှိနေတဲ့လူတွေအားလုံးကအကြမ်းဖက်မှုကိုအားပေးတဲ့မီဒီယာတွေဖြစ်နေတဲ့အတွက်ကြောင့်နောက်ပြီးတော့မှအကြမ်းဖက်မှုကိုအားပေးနေတဲ့မီဒီယာတွေဖြစ်နေတဲ့အတွက်ကြောင့်အာယုံလာမလွဲနဲ့တော့အောက်မှာအာယုံလာမလွဲနဲ့တော့အာယုံလာမလွဲနဲ့မြောက်ပြီးအကြောင်းပြောနေတဲ့အချိန်မှာအာယုံလာမလွဲနဲ့မြောက်ပြီးအကြောင်းရှင်းနေတဲ့အချိန်မှာအာယုံလာမလွဲနဲ့တော့ခါလေးပြောထားပြီกว่าပြီအာယုံလာလွဲလွဲတဲ့ကိစ္စတွေလာမလုံးနဲ့အဲ့တော့တိမ့်ပြီးသွားပြီမင်းတို့သွားစစ်၃ငန်းငါမင်းတို့ပြုတ်နေထွက်နေဘာမှမင်းတို့လှုပ်လို့ရအောင်ခေါင်းထောင်လို့မရမင်းတို့စကားစပါကခေါင်းထောင်လို့မရအောင်ကိုမင်းတို့အပြက်ဖြုတ်ထားတာနေဆက်ကြီးရလဲကျွန်တော်တို့ KNU ကတာဝန်ယူလို့ရတာပဲယူလိုက်တော့395 396 39ခေါမှန်တယ်အကောလုံးပြုတ်ထွက်ကုန်ပြီအကောလုံးလစ်ကုန်အဲ့လိုမျိုးအကောပြုတ်ထွက်ကုန်ဒီနေဆက်ကြီးရတွေကိုကရင်ပြည်နယ်မှာရှိနေတဲ့အဖွဲ့စည်းရတာလဲအမှန်တရားကိုချပြပေးနိုင်မှာဖြစ်တယ်အကြမ်းမဲ့စစ်ကောင်စီကတော့ तू ကထိုးချွေးမှာပဲ तू ကအကောလုံးထိုးချွေးမှာပဲ तू ထိုးချွေးဖို့လမ်းစဉ်ပဲ तू လုပ်နေတာအိမ်နွေးပြဿနာအိမ်နွေးပြဿနာတဲ့အဲ့ဒီအိမ်နွေးပြဿနာကိုအကြမ်းမဲ့စစ်ကောင်စီက तू ကိုယ်တိုင်လက်နက်နဲ့ဖြေရှင်းတာ
သူကိုယ်တိုင်မှားတာအိမ်တွင်းပြဿနာဆိုလို့ရှိရင်လက်နဲ့လိုသလားမလိုဘူးအကြမ်းဖက်စစ်ကောင်စီကလူပါကိုဝါတာသူ့ရဲ့လက်အောက်မှာတပည့်တွေရှိတယ်ကွာတရင်နေရှိတယ်ကဒီအပွဲတွေနဲ့ငါပေါင်းစားပေါင်းချံပြီးတော့မှလှုပ်လိုက်မယ်ကွာမင်းတို့လည်းစားငါတို့လည်းစားမယ်လှုပ်မင်းတို့လည်းကရင်ပြည်နယ်မှာတိုက်တိုင်းနဲ့မင်းတို့တွေးသည်မအရာတွေလည်းမင်းတို့လည်းစားမင်းတို့လည်းလှုပ်ပိုင်ခွင့်ပေးထားတယ်အဲ့ဒါကြောင့်ကရင်ပြည်နယ်မှာတိတယ်မလားတချို့ဆိုလို့ရှိရင်ပြည်သူပိုင်နဲ့ဆိုင်ကယ်တွေကိုကားပေါ်ကောက်တင်သွားတာစကားစဘက်ကမတရားလှုပ်သွားတာနော်ဆိုင်ကယ်တွေကားပေါ်ကောက်တင်သွားတွေ့တဲ့နေရာတွေမှာပြည်သူလူထုကိုဖမ်းပြင်ဒဏ်ချေကြဓာရီဓာရီအကုန်လုံးလှုပ်သွားတာအဲ့တော့ဒီကောင်းကြီးရဲ့လက်ထက်မှာတော့အမှန်တရားတော့မရှိဘူးဗျ။အောက်တန်းကြတဲ့စိတ်တက်နဲ့ဘယ်လိုမျိုးအကြမ်းဖက်မလဲဆိုတော့စိတ်တက်ပဲရှိတယ်။အဲ့ဒါမျိုး။အဲ့တော့စကားစားနဲ့ပတ်သက်တဲ့မီဒီယာတွေဒဇင်ဦးဟန်ငယ်ဦးတို့ကျော်ပြိုးမင်းတို့ကျော်စိုးဦးတို့အကောလုံးအဲ့ဒါနိုင်ငံတကာစစ်ခုံရုံတက်ရမယ့်အဖွဲ့တွေဖြစ်တယ်။တိုင်းသားတွေလည်းသူတို့မကြည်နပ်ဘူး။အဲ့ဒီအဖွဲ့တွေဒဇင်ဦးဆိုပိုဆိုးရခိုင်အရေးမှာဗမာနဲ့ရခိုင်နဲ့သူခွဲမှုလုတ်သွားတဲ့အမျိုးသမီး profile ကစာသူကနေထွက်လာတာသူရဲ့ Telegram channel ကနေထွက်လာတာဗမာရခိုင်လူမျိုးရေးမုံတီးရေးအဲ့ဒါဒဇင်ဦးရဲ့ channel ကနေစဖြန့်တာဒဇင်ဦးရဲ့ channel ကနေတော့မှဒီ profile နေချိန်ပြလိုက်တာနော်ဒါတွေသူတို့ရဲ့စကားစားနဲ့ပတ်သက်တဲ့ Telegram channel တွေကဒါမျိုးတွေကိုသူခွဲရေးတွေသူတို့လုပ်တယ်အိမ်တွင်းရေးပြဿနာလို့ပြောပြီးတော့မှပို့ပြီးရန်ဖြစ်အောင်လုပ်တယ်ပို့ပြီးတော့မှသူခွဲအောင်လုပ်တယ်ပို့ပြီးတော့မှအထီးကြုံနေဖြစ်ပွားအောင်သူတို့လုပ်တယ်အဲ့ဒီအတွက်ကြောင့်အဲ့ဒီ channel တွေအစပြည်ရင်းစစ်ခုံရုံတက်ရမယ်နော်ဒါစင်ဒီတော်လိုင်းရေးပြီးလို့ရှိရင်ဒါစင်ဦးတို့ဟန်ငင်းဦးတို့ဘာညွန့်တို့ကြော်စွာတို့နော်အဲ့ဒီ Telegram channel တွေအကောလုံးပြည်သူတရားစင်ရေးရုံးကိုခင်ဗျားတို့တက်ရပါမယ်ဒါအခုကြည့်ကြိုပြောထားတာပါအခုတည်းခင်ဗျားတို့လေးတန်းနေပြော့ပြီးတော့မှပြည်သူဘက်လိုလိုဟိုဘက်လိုလိုခင်ဗျားတို့ရေးနေလဲအပေါ်ပဲမလွတ်ဘူးခင်ဗျားတို့တွေကနေစပြီးတော့မှမွေးတဲ့မီးခင်ဗျားတို့တွေခရိုနီတွေအာနာရှင်တွေစီကနေပြီးတော့မှလက်ယူလက်ပေးလက်ယူလှုပ်တာပြီးတော့မှမွေးတဲ့မီးတွေအယံပြည်သူကတော့အကင်းပါတော့ပြည်သူလူထုကအမားနဲ့အမှန်နဲ့ခွဲခြားတတ်တယ်အမားနဲ့အမှန်နဲ့ကိုမခွဲခြားတတ်တဲ့စစ်တဲ့အတိုင်းဝိုင်းအောက်ခြေရာစစ်သားတွေကအများကြီးခင်ဗျားတို့ကြောင့်ထိုးကျွေးခံလိုက်ရတယ်အမှတ်တာစစ်တဲ့အတိုင်းဝိုင်းကအများကြီးထိုးကျွေးခံလိုက်ရတယ်သဘောပေါက်လားစစ်တဲ့အောက်ခြေကစစ်တဲ့မိသားစုတွေကအကောလုံးအဲ့ဒီအရာတွေအားလုံးကိုထိုးကြီးကန်လဲအဲ့အတွက်ကြောင့်ခင်ဗျားတို့တွေအားလုံးကတက်တွင်းတရားစင်ရေးမှလည်းခင်ဗျားတို့တရားစင်ခံရမယ်ပြည်သူလူထုတရားစင်ရေးမှလည်းတိုင်းနယ်ပြည်နယ်14ခုနဲ့ပတ်သက်တဲ့တရားစင်ရေးမှလည်းခင်ဗျားတို့အဲ့ဒီဒဇင်ဦးတို့ဟန်ငင်းဦးတို့ကျော်စွာတို့ဘာညွန့်တို့တိုင်းပြည်မငြိမ်မသက်အောင်လှုံ့ဆော်တဲ့အဖြစ်အမောင့်တွေကိုတည်င်းအမားအယွန့်တွေကိုပေးတဲ့အတွက်ကြောင့်ခင်ဗျားတို့ကိုလည်းတိုင်းနယ်ပြည်နယ်14ခုကလည်းအရေးယူမယ်တက်မတော်အတိုင်းဝိုင်းကလည်းခင်ဗျားတို့ကိုအရေးယူမယ်အဲ့ဒီတက်မတော်အတိုင်းဝိုင်းဆိုတာအာနာရှင်အုပ်ချုပ်တဲ့တက်မတော်အတိုင်းဝိုင်းကိုပြောတာမဟုတ်ဘူးတက်မတော်တို့အမှန်တရားကိုပေါ်ပေါက်အောင်လူလာတဲ့တက်မတော်အတိုင်းဝိုင်းကခင်ဗျားတို့ကိုပြန်တရားစွဲမယ်တက်မတော်အခုပညာရှင်တွေအများကြီးပါပါတယ်ပညာရှင်တွေအများကြီးရှိတယ်အဲ့ဒီအတိုင်းဝိုင်းကလည်းခင်ဗျားတို့ပြန်တရားစွဲမယ်ခင်ဗျားတို့ပြီးလို့မလွတ်တဲ့ပွဲဖြစ်တယ်မြန်မာနိုင်ငံမှာတော့မှခင်ဗျားတို့နေနိုင်အောင်ကြိုးစားမကြခင်မှာပွဲသိမ်းရလာမှာအခုနောက်ဆုံးအဆင့်တက်မတော်အတွက်အမှန်တရားပေါ်အောင်ပြည်သူလူကအခုတိုက်နေပြီအဲ့ဒီအဆင့်ပဲကျန်တော့တယ်အဲ့ဒီအဆင့်ပြီးပြုံးပြီပဲမျိုးဥတော်လိုင်းရဇက်သိမ်းရောက်နေပြီအဲ့ဒီဇက်သိမ်းကိုခင်ဗျားတို့တွေဘက်ကအဘာအတမထွက်လို့မရအောင်အခုခင်ဗျားတို့မြောက်ရီကိုပို့ထားတဲ့ဟာတွေလည်းမကြခင်တိုက်ပွဲကြရင်ကြမယ်မကြရင်အလင်းဝင်မယ်နှစ်ခုပဲရှိတော့တယ်တိုက်ပွဲကြရင်ကြမယ်မကြရင်အလင်းဝင်ရမယ်မြဝတီမျိုးကိုကရင်အဖွဲ့စည်းကသိမ့်မယ်ဒါပဲသိမ့်တော့လေ
တကဘာလုံးထောက်ခံတယ်ဟုတ်တယ်လေခင်ဗျားတို့အကြပ်စက်ကောက်စီတွေလာပြီးအုတ်ချုပ်စရာမလိုဘူးလာပြီးတော့မှနည်းမြေပိုင်ဆိုးစရာလည်းမလိုဘူးကင်းရင်မြေမှာကင်းရင်အပွဲစီရှိမယ်အဲ့ဒီရဲ့လက်အောက်မှာ PDF တွေလည်းရှိမယ်တိုင်းတာပေါင်းစုံရှိမယ်ဒါရှင်းလားမသိအစ်စိမဲ့စိတ်တန်တယ်တိုက်ပွဲကိုတိုက်တာစိတ်ရှင်းတယ်နောက်ခင်ဗျားတို့နိုင်ငံတော်ကိုပုံကန်ပြီးတော့မှအာဏာကောက်သိမ်းထားတဲ့နိုင်ငံတော်စီမံကောင်စီတစ်ဖွဲ့လုံးခင်ဗျားတို့ရည်တည်သည်စစ်သုံးစိတ်တွေကိုဗျံပရာသုံးခဲ့တဲ့အရာတွေလည်းယောကြီးပြန်ပေးရမယ်